mio di si vai mio le rin si mi sni phi wit thwe mio mio chou lou chin cha twa paw yin chin ni lu mu si wa yi thikai mu mya phi paw nan yin sim phi sa ra mu de ding go de sat pi twa ma phi par de yang go rai thi da yi de go mio ti khyai de go mio ti si vai mio le rin genesis myanmar ga mae company limited yi CME စနစ်ဖြင့်ဝှစ်ထည်မျိုးမျိုးချုပ်လုပ်ခြင်းလုပ်ငန်းစက်ရုံလက်ပတ်မှုကြောင့်တဘာဝပတ်ဝန်းကျင်နှင့်လူမှုစီးပွားရေးထိခိုက်မှုများဖြစ်ပေါ်နိုင်ခြင်းရှိမရှိဆောင်ရွက်မှုစည်းဝေးကိုဇူလိုင်လ10ရက်မွန်းလွဲပိုင်း2နာရီကအဆိုအားထည်ကျုပ်စက်ရုံတွင်ကျင်းပပြုလုပ်ခဲ့ပါသည်။မြို့နယ်တင်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရာကြီးတော်ဝင်းမွန်ကအဖွဲ့မှစကားပြောကြားပေးခြင်းကောင်းကျော်စီအင်ဂျင်နီယာလုပ်ငန်းကုမ္ပဏီလီမိတက်၏ဥက္ကဋ္ဌဦးထွန်းနောင်ကECD တဘာရမက်ချန်နေတဘာပေါ်ရင်ဆိုင်ရာကိစ္စရဲများကိုရှင်းလင်းဆွေးနွေးပြောကြားပေးခြင်းဂျနစ်မြန်မာဂါမန့်ကုမ္ပဏီလီမိတက်၏တာဝန်ရှိသူတဘာပေါ်ရင်ကျင်းနေဘေးအနေကင်းရှင်းမန်နေဂျာကိုတက်ကထေကျုပ်ဆိုင်ရာချက်လက်များဆက်ယုံဤတိဆောက်ပုံနှင့်ဆက်ယုံဤလုပ်ငန်းဆောင်ရွက်မှုများတဘာပေါ်ရင်ကျင်းဆိုင်ရာဆောင်ရွက်ထားရှိမှုတို့ကိုယခုလိုကြေတွင်အသေးစိတ်ဆွေးနွေးပြောကြားခဲ့ပါသည်ဖြင့်ကျွန်တော်ထေကျုပ်ရဲ့ချက်လက်ကတော့ဒီဆက်ရုံရဲ့တိတ်စာပါမယ်ဒါပေမဲ့ဆက်တယ်ရမယ်ပုံနံပါတ်ဆက်ရုံရဆက်ရုံရဲ့အဒီကတော့ Genesis မြန်မာခါမယ်ဖြစ်ပါတယ်ကြာဥပ္ပယာ139ဥပ္ပယာ1986ဒါပြီးရင်ကျော MIC ပါမယ်ကိုလည်းရယူပြီးဆက်ရုံကုန်ပြီးနိုင်ပါပြန်ပြီးအဲ့တော့ကျွန်တော်ဖြတ်ဆမျက်စာဆိုရင်ဒီနားမှာကျွန်တော်အဲ့ဒီတီးတဲ့ဟိုဖြတ်ဆမျက်စာတွေထားတယ်ကျွန်တော်ဒီတို့ရဲ့စီမံတက်မှာထားတဲ့အတိုင်းကျွန်တော်တို့အဲ့ဒီလိုင်းဆုံးဖြစ်ဒီလိုဆုံးဖြစ်တဲ့မိုက်ကြီးကြိုင်ဟိုနိုင်ရာလူပစ္စည်းမှာတော့ကျွန်တော်တို့ဆက်ဆက်တော့မှာကျွန်တော်ကတ်စတမာတွေကတော့တောင်းဆိုထားတဲ့ లై ကတ်တတ်ထားတဲ့ဓာတ်ပစ္စည်းတွေမသုံးရအောင်ဆိုတော့အဲ့ဒီအထဲမှာလည်းအဲ့ဒီဓာတ်ပစ္စည်းတွေမပါအောင်လို့ကျွန်တော်တို့အမြဲတမ်းသိထားပေးရတယ်အပြင်အများအားဖြင့်ကျွန်တော်လက်ရှိကကိုဗစ်ကာလနဲ့ကျွန်တော်ဒီတို့ရဲ့စီမံတက်မှာထားတဲ့အတိုင်းကျွန်တော်တို့အဲ့ဒီလိုဆုံးဖြတ်တာအဲ့ဒီနည်းအကြံပေးဆွေးနွေးပေးပါညာဒီအစည်းအဝေးကိုဆောင်ရွက်နေဖြစ်ပါဆက်ယုံဒီရှိမှုဆက်ယုံဆောင်ရွက်မှုနည်းလုပ်ငန်းများကိုဗီဒီယိုကလစ်ပါဝါပွိုင်းဖြင့်ပြသပေးခဲ့ပါတယ်နိုင်ငံတိုင်းဒေသကြီးပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနလက်ထောင်ကြားရေးမှူးဦးမျိုးစောဝင်းကတဘာဝပတ်ဝန်းကျင်ဆိုင်ရာဖြည့်ဆွက်လမ်းညွှန်မှုများကိုပြုလုပ်ခဲ့ပြီးနောက်တက်ရောက်လာကြသူများအားတဘာဝပတ်ဝန်းကျင်ဆိုင်ရာမေခွန်းနှင့်ဖြေများပြုလုပ်ဆောင်ရွက်ပြီးခဲ့ကြောင်းသိရှိရပါသည်ဤသတင်းကိုဒဂုံမျိုးတိရှိပိုင်းမျိုးနယ်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှရိုက်ကူးပေးပို့ခြင်းဖြစ်ပါသည်